ตะจี้มาสู้ยาบ่เลยงเลยอ่ะตะคามาสู้ไม่อยากอูดิเออสรเอาผิดไปนอกไปเออโหลမျိုးสู้เลยยาด้วยတော့ยังแลเปาะตะโหลยังแลวันตาบาได้ปูปုတ်ไปได้หมอชูไมค์ซงเลยช่วยใหญ่จังมาเลยကျွန်တော်ဟိုတခါမှလည်းမမျောလည်းမဟုတ်ပါဘူးတခါမှလည်းမရဘူးပါဘူးအဲအဲ့လိုမျောလည်းမမျောမှန်းတော့လीအရာတော့ဆိုတော့အရန်တော့ပြောပါတယ်ဟုတ်အဲတော့ပဲပြောတယ်အရန်တော့ပြောပါဆိုတော့အရန်ကြီးပြောမဟုတ်ဘူးအရန်ကြီးအေးပေါ့အမို့အရန်ကြီးပြောတာတော့တက်မှာအသက်ကြီးမှစုရတာပေါ့လीငယ်ရတခါမှစုမရဘူးပါဟုတ်ဟိုမွန်ကျိုးနေနေဟုတ်မွန်ကျိုးလည်းခုပေါ့နော်ဟိုဟိုအရင်တော့ပြောတော့ပဲငငယ်လေးတည်းကအဲဒီ78 19 ठी อ่ะဘာစုမမြဘူးအဲ့ဒီအခု20နှစ်ထဲရောက်လို့စမင်းအောင်တော့ဖြူနော်အေးညောင်းနေလိုက်အဲ့အဲ့လိုဆိုတော့ဘာလို့အဲ့ဒီဟိုပတ်ဒီဘာပြောမလဲပထမအထမ်းတော့ဟိုတဒန်းတော့ပဲစုရဘူးတာဆိုတော့အခုတော့ဒီဆိုတော့ဖြစ်ပြီးနောက်ပိုင်းအဲလိုမျိုးစုလေးရတဲ့အတွက်တော့အဲအရင်လဲပျော်တယ်လို့အရင်လဲဝမ်းသာပါတယ်ပြီးတော့ဒီငွေသမားလဲဒါကိုယ်ပိုင်းကမချို့ကန်လှမ်းပြီးတော့လာပြီးတော့တိစုံခွင့်ပေးတဲ့အတွက်လဲဒါကိုယ်ပိုင်းကျေးဇူးတွေလည်းအများကြီးပါပါတယ်လို့ဟုတ်ကဲ့ပြီးတော့အဲမွန်ချိုတို့ကိုဖုတ်ပေးတဲ့မွန်ချိုတို့မိုင်းဆုံးလဲကျေးအများကြီးတင်ပါတယ်အဲတို့ရလဲလုံးဝအဲ့လိုမျိုးအနေညာမပြက်ဇက်တိုက်တွေဖုတ်ပြီးတော့ရလာအစုလေးဖြစ်တဲ့အတွက်ကိုအဲသူတို့တွေရဲ့ကျေးဇူးတွေလည်းအများကြီးပါပါတယ်။ချစ်ကြောင်မဖြစ်မှာပဲအလဲယူတခဲတာချစ်ကြောင်မဖြစ်နိုင်နဲ့တချို့ကနီးစက်ခွင့်ရပြီမဲတချို့ကကဘာတစ်ဖက်စီကွာဝေးခဲ့အတို့နီအောင်မပေါန့်နိုင်ခဲ့တာဘာကြောင့်လဲနောက်ဆုံးတော့လဲဒါတွေအားလုံးဟာအိမ်မက်ပဲရလာနေတွေ့တာကြာမြင့်ခဲ့တကယ်ဝေးကွာခဲ့အဲ့ဒါမန်တရားပဲ။အော်မမျောလင်းဘူး။ဘာမှမမျောလင်းဘူး။ဒါပေမဲ့ကျွန်တော်ဟိုဘောနော်ဟိုပြန်ဆိုတဲ့တခြင်းပထမဆုံးအဲ့ကမ်ဘက်တခြင်းဖြစ်တဲ့အတွက်ကျွန်တော်အရန်လုတ်ချင်တဲ့ဟိုဘောနော်အဲ့လိုအဆိုးရော list လိုက်ကြီးရှိတယ်။အဲ့ထဲမှာအသူနဲ့ကျွန်တော်အရင်ဆုံးစပြီးတော့အဲ့လိုပြန်လုတ်ဖြစ်တာပေါ့။အဲ့လောက်ပဲကျွန်တော်ဘာမှလည်းအများကြီးလည်းမမျောလင့်တာဘူး။ဟိုဟာအသက်လည်းကြီးပြီဆိုတော့လေ။ဘာမှမျောလင့်တာလည်းမရတော့။မျောလင့်တာကောင်းပါလေ။ကောင်းပါနော်။အဲ့အဲ့လိုတဲ့ရွှေတပြားရောရလာ။ဟုတ်။ shooting ဆိုလို့ရှိရင်လည်းဘောကျွန်တော်အဲ့လိုမျိုးကြီးကောက်ကိုနေရတာထက်ကိုလေအကုန်လုံးနဲ့အဲ့လိုမျိုးစနဝီနေရပို့သဘောကြပါတော့ဆိုတော့ရှူတင်ကအကုန်လုံးအဖွဲနဲ့လောက်ရဖြစ်တဲ့ကိုလေပင်မန်းကြရပေါ့နော်ပင်မန်းကြရဆိုတော့အဲ့လိုမျိုးအလုပ်ကိုအလုပ်လိုမျိုးလုပ်နေမှာဆိုလို့ရှိရင်ဒါလေပြင်းစရာကြီးပေါ့နော်အဲ့တော့ဒီအိတ်ဆရာရှိရလဲအိတ်ပေါ့နော်ပြောစရာရှိရလဲပြောပေါ့အဲ့လိုမျိုးရှူတင်ရိုက်နေအိတ်သွားအဲ့အဲ့တော့အမတရားနော်တကယ်အိတ်ပြောတာတကယ်အိတ်ပြောတာဒီခန်းကအိတ်နေရမယ့်ခန်းဆိုတော့လေအိတ်လိုက်တာဒရိုက်တာနဲ့ကြည့်နေဟာလို့တကယ်ငြိမ်လိုက်လာပေါ့နော်အရင်တရုပ်ဆောင်ပြီးပြင်တာဘယ်မှာတကယ်အိတ်နေတာ55မိနစ်လောက်ဆိုကြအဲသူခင်တဲ့သူပဲပေါ့နော်ကျွန်တော်ငယ်တော့ဆိုလဲဥမာကျွန်တော်တို့ခင်တော့ဆိုရင်ဥမာ CD ထွက်တယ် CD ထွက်လို့ချင်းကျွန်တော်ကြတော့ဟိုကို CD ဘလောက်ရောင်းလိုက်ရလဲပေါ့နော်အဲ့ဘောကျွန်တော်ကြည့်ပြီးတော့အဲဒါသူဘလောက်ပေါက်လဲမပေါက်လဲဆိုတဲ့ဟာကိုသုံးဖြတ်ကြအများလိုက်ပြင်ကျွန်တော်ခင်တော့နေဒီဘက်ခင်ကြတော့လဲသူက digital platform တွေအကုန်လုံးပေါ်လာတဲ့အချိန်ကြောင့်တခုတော့ကောင်းတယ်သူက feedback ချင်းချင်းပြန်ကြတယ်တမန်အဲ့လိုညအခု release လုပ်ရတယ်မနေ့လောက်ကြာလို့ရှိရင်ဒီတစ်ချက်က block viral ဖြစ်နေလဲဘယ်နှစ်ယောက်ကြည့်ပြီလဲအဲ့ဒီကြည့်လို့ရတဲ့ဟာကတော့ကျွန်တော်တကယ်အရန်ကောင်းတဲ့ဒီဘက် kick ကအချက်ကြီးပါနော်ကျွန်တော်တစ်ခါမှကျွန်တော်အဲ့အောင်မြင်တယ်လို့ကျွန်တော်မတွေးဘူးအဲ့ဒါဘာကြောင့်လဲတကယ်လည်းမအောင်မြင်ခဲ့ဘူးအဲ့မျိုးကျွန်တော်ဝါနာရကြောင့်တချင်းဆိုတယ်ဒီဟာလည်းကျွန်တော်ရဲ့ဟို professional အလုပ်လို့ဘောနော်ရက်တည်နေတဲ့အလုပ်မဟုတ်ဘူးလို့ကျွန်တော်အဲ့လိုမျိုးပေါ့ဒါဝါနာရလုပ်တာဖြစ်တဲ့အတွက်ဒါပေမဲ့အဲ့လိုမျိုးအဲမမျောမမ်းမဲနဲ့အခုလိုမျိုးစုရတဲ့အတွက်တော့ကျွန်တော်ဟိုအတိုင်းမတိဝမ်းသာတယ်။နောက်အားလည်းရှိတယ်။နောက်ကျွန်တော်တချင်းနေတော်တော်လုံနေတယ်။အဲအားဒီထွက်လာဖို့ရှိရပါတော့။ဟုတ်။ဟုတ်အပိတ်နေပါတယ်ဟုတ်။အင်းပေါ့အမေ။ကျွန်တော်ထင်တာတော့အဲသူ fan တွေကိုကျွန်တော်ပူကျေးဇူးတင်ရမယ်ထင်တယ်။ကျွန်တော်ကြားတော့အဲကျွန်တော်fan เนี่ยตูตูเนี่ยရှင်းလိုက်နည်းနည်းလေးတကယ်ကိုနည်းနည်းလေးအကြောင်းအဲ့တော့သူ fan တွေကိုပဲကျွန်တော်ကျေးဇူးတင်တာပိုကျေးဇူးတင်ပါဘောเนาะကျွန်တော် fan တွေရတယ်ကျေးဇူးတင်ပါတယ်တိုးတော်လဲသူ fan တွေကပိုတောင်းနေအတွက်ဟုတ်
့မောင်ချိုးနေနဲ့ကြတော့အဲ့လိုမျိုးပေါ့နော်အမောင်ချိုးရဲ့ဒီစူးစမ်းမှုကိုအခုချိန်ထိအပြန်ပွဲတည်းကနေအခုချိန်ထိအတိမပြုပေးတဲ့ဖန်တွေကြောက်ချင်းစီတိုင်းအောင်လဲကျေးဇူးများကြီးတင်ပါတယ်ပြီးတော့မောင်ချိုးစူးစမ်းသလောက်ကိုလည်းတို့ကအမြဲတမ်းမောင်ချိုးပြောနေကြတာအတိုင်းပဲမောင်ချိုးစူးစမ်းဆိုရှင်အဲ့လိုစူးစမ်းအထက်တို့ကနှစ်ဆပို့ပြီးတော့ကိုယ်ကိုချစ်ပေးတယ်ပို့ပြီးတော့လည်းအဲ့လိုမျိုးအများကြီးမောင်ချိုးတချင်းပို့လုပ်ပြီးဆိုတာနဲ့ဘယ်သူနဲ့ပဲလုပ်လို့တို့ကလိုက်ပြီးတော့ဟိုလုပ်တဲ့သူဒီ type ကိုကိုယ်ပိုင်းဆိုတော့ကိုယ်ပိုင်း type ကို team 143ဆိုတဲ့ team 143အကုန်လုံးကိုတို့ကလိုက်ပြီးတော့မောင်ချိုးတယောက်တည်းပဲ supporting ပေးရမှာမဟုတ်ဘူးအဲ့လိုမျိုးမောင်ချိုးနဲ့အတူလှုပ်လှုပ်တဲ့ team အတိုင်းကိုတို့က support လုပ်ပေးရတဲ့အတွက်ကိုအရန်လဲချစ်ဖို့ကောင်းပါတယ်အရန်လဲဒီလိုမျိုး fan လေးရအတွက်လဲမောင်ချိုးအရန်လဲကံကောင်းပါတယ်အဲ့ကြောင့်ဒီစုလေးကလဲဒါတို့ပေးရစုပါပဲဟုတ်ဟုတ်juice ကိုပေးရ juice ကပေးရလေကျေးဇူးများတင်ပါတယ်ပေါ့အဲ့ဒါလည်းပါဖို့အဲ့နောက်တည်တဲ့စုတွေအများကြီးပေးပါဦးအဲကြွားလာပါဒီမှာမင်းဟိုကပူကြည့်ရတာဘာလို့ပူကြည့်လဲကျွန်တော်ကဘာလို့ပူကြည့်တော့ရှင်းနေတော့ဘောပါတယ်ကွယ်ငါကစားလာကစားဟုတ်ကျေးဇူးတင်ပါတယ်ဟုတ်ပါ